အားလုံးပဲမင်္ဂလာပါ ဗဇီတီဗီကနေကြိုဆိုပါရစေ ဒီတစ်ခါတော့ ဗဇီတီဗီပရိသတ်ကြီးအတွက်တခိုးရီတန်ရှင်ရေးနဲ့ပတ်သက်ပြီးဗဟုသုတရရစရာလေးတွေကိုပြန်ပြီးတော့မျှဝေပေးသွားမှာပါ တခိုးရီတန်ရှင်ရေးကကျန်းမာရေးအတွက်ရောအလှပအတွက်ပါသဆိုင်နေရအတွက်အရေးကြီးပါတယ်ဒါပေမဲ့တခိုးရီတန်ရှင်ရေးလောက်တာနဲ့ပတ်သက်ပြီးမှားယွင်းစာလုံးမိနေတဲ့အပြုမူလေးရှိနေပါတယ်ဒါတွေလည်းဆိုတော့လက်သေးကိုက်ချင်းစိတ်ဖြစ်မှုများလာရင်စိတ်လှုပ်ရှားလာရင်တချို့သောသူတွေကလက်သေးကိုက်လေးရှိကြပါတယ်တကယ်တော့မလှုပ်တင်ပါဘူးလက်သေးမှာမမြင်နိုင်တဲ့ယောဂပုံမှားတွေရှိတဲ့အတွက်လက်သေးကိုက်လိုက်တဲ့အခါမှာဘက်တီးရီးယားတွေကခန္ဓာကိုယ်ထဲဝင်ရောက်သွားနိုင်ပါတယ်။အဲဒါကြောင့်စိတ်လှုပ်ရှားမှုဖြစ်ပျောက်ခြင်း၊မုတ်ဒါမှမဟုတ် PK ဖြစ်ဖြစ်ဝါနေတင်ပါတယ်။နောက်တစ်ချက်ကနဖကလော်ရန်နဲ့နားသန့်ရှင်ရေးလှုပ်ခြင်း။လူအများစုကနားရလာရင်နားထဲကအညစ်အကြေးတွေထုတ်ချင်လာရင်နဖကလော်တဲ့ခွန်းတန်လေးတွေကိုသုံးလို့ရှိပါတယ်။တကယ်လို့များခွန်းတန်လေးသုံးနေရင်လည်းနားထဲကအကြောတွေကိုထိမိသွားတဲ့အခါမှာဒါမှမဟုတ်ခွန်းစာလေးကျန်နေတဲ့အခါမှာနားအတွက်ဒုက္ခရောက်သွားနိုင်ပါတယ်။တကယ်လို့နားအရင်ရားနေနားထဲမှာအညစ်အကြေးတွေအရင်များနေလို့ခံစားနေရရင်ဆရာဝန်နဲ့တရားပြသတတ်ပါတယ်။နောက်တစ်ချက်ကတော့တန့်စင်ကန်သွားပြီးလက်မစီခြင်းတန့်စင်ကန်သွားပြီးရတဲ့အခါလက်မှာဘက်တီးရီးယားတွေကကြက်ကြက်တက်တဲ့အတွက်ပြင်ထွက်လာတဲ့အခါမှာလက်ကိုတေချာစေကြောတက်ပါတယ်အရေးမကြီးလို့ထင်နေတဖြည်းဖြည်းနဲ့ဘက်တီးရီးယားပိုးတွေများလာပြီးတော့ခန္ဓာကိုယ်ကိုဒုက္ခပေးလာနိုင်ပါတယ်နောက်တစ်ခုကသွားတိုက်တန်တစ်ခုတွေကိုအကြိုက်သုံးခြင်းသွားတိုက်တန်ဆိုတာဘက်တီးရီးယားပိုးတွေအများဆုံးခိုအောင်နိုင်တဲ့နေရာတစ်ခုပါအဲ့လိုဘက်တီးရီးယားတွေအများကြီးစုပေါင်းနေတဲ့ပစ္စည်းတစ်ခုကိုမလဲလှယ်ပဲနဲ့အမြဲတမ်းမသုံးသင့်ပါဘူးသုံးလတစ်ခါလောက်လဲလှယ်ပေးသင့်ပါတယ်နောက်တစ်ချက်ကတော့သွားတိုက်ပုံမှားယွင်းခြင်းပါ။သွားတိုက်တဲ့အခါမှာလူအများစုကသွားတိုက်ပုံမှားယွင်းလေရှိပါတယ်။သွားတိုက်တဲ့ပုံစံမှားတာကတင်းရဲ့ဂရင်းတွေကတွေးစစ်စစ်မှုကိုထိခိုက်စေပြီးတော့နှလုံးထိသွားပြီးတော့ဒုက္ခပေးနိုင်ပါတယ်။သွားဆရာဝန်တွေကသွားတိုက်တဲ့အခါမှာအချိန်2မိနစ်တိုက်ရတယ်လို့ပြောထားပြီးသွားတိုက်နေတဲ့ပုံစံတွေကိုလည်းပြောပြပေးထားပါတယ်။ဒါကြောင့်ပုံနှမမြင်ရတဲ့အချိန်သွားကိုတိုက်ပေးတင်ပါတယ်။နောက်တစ်ချက်ကတော့မျက်နှာကိုနေတိုင်းချေချွတ်ခြင်းတချို့တွေကလှကျင်စောနဲ့မျက်နှာကိုနေတိုင်းချေချွတ်ပေါက်တင်လေးရှိပါတယ်ဒါပေမဲ့အလွန်ကျွံချေချွတ်ပေါက်တင်တာကအရေးကြောင့်တဲ့ဝက်ခြံတွေကိုသာပိုပြီးတော့ဖြစ်လာစေတာပါဒါကြောင့်တစ်ပတ်ကို2ချိန်သာချေချွတ်ပေါက်တင်သင့်ပါတယ်နောက်ဆုံးတစ်ချက်ကတော့ကိုနေတိုင်းသုံးနေတဲ့ပစ္စည်းတွေကိုတန့်ရှင်းမလုပ်တာပါနေတိုင်းထိတွေ့ကင်တွေ့နေရတဲ့ပစ္စည်းတွေကိုတန့်ရှင်းလုပ်ဖို့မေ့လျော့တတ်ကြပါတယ်ဒါပေမဲ့မမေ့သင့်ပါဘူးကိုသုံးနေတဲ့ဖုန်း laptop TV remote အဲ့လိုပစ္စည်းတွေမှာဘက်တီးရီးယားတွေကအမြဲတမ်းကပ်နေတတ်ပါတယ်ဒါကြောင့်နေတိုင်းမတန့်ရှင်းပေးနိုင်ရင်တော့နှစ်ရက်တစ်ခါလောက်ပုံမှန်တန့်ရှင်းပေးတင်ပါတယ်ကဲပရိသတ်ကြီးတွေဒါတွေကတော့တခိုးရီတန်ရှင်းရေးဆိုင်ရာအမှားလေးတွေပါပဲဒီလိုအကြောင်းအရာတွေနဲ့အတူကျန်းမာရေးကဏ္ဍတွေအလှပရှိရာတွေထူးဆန်းထွေလာဗဟုသုတတွေကိုဗစီတီဗီကနေအမြဲတက်ဆက်ပေးသွားမှာဖြစ်လို့ဆက်ပြီးစောင့်ကြည့်အားပေးဖို့မိနေနော်